Hello, Menakhan. So now, today we will talk about the page account. The page owner issue a page quality anyone can never. Any anyone ASEAN lobby was the today diploma page quality anyone ASEAN local pros the ASEAN lobby channel paper with my paper. Answer channel paper with my channel page quality patch up anyone see the blue Mario local me anyone see the person to be knowledge sharing lobby channel paper. Okay, at the name of the team of the church team. People reach the post englishment page like Alan channel channel page quality a joint image and young aware error who that occurring channel page man reach the englishment if you charge out not at remote channel page quality tension there for lower by together channel page as beyond to a page pan a kid as solution error who tap in the reach the englishment chat occurs beyond to a part of or a pan a chat of camera page on Nala Vima kind of account of people DB channel Alan channel paper the Osala Blue Piama the assignment of dental and low to Amazon that I don't know if that's simply mentioned about it. It doesn't appear fish quality to check the map, fish quality pattern and your peer as well as the vision of the supplement. Ethical depot that actually is on you to say yes or the epidemic. Relation general material the fish quality in your peer map is at which is being and published to each other. The limit peer a joint patabi a man here, diamond deep fish map chit that osan patabi a digger habitation of the supplement. Deep fish on a map, but I'm a step. Deepish maintain har content management alo deepish admin fish owner for achada group achada profile achada messenger group ima sharing local media no fish police in here kid edit of the long sharing lo meow the church share channel video share lu de turo koren sharing lo achada fan account titan takku lo bima edge fan account titan takku ne deepish maintain har content management achada group achada profile tag hatel sharing lo de fish police in here the church share dinia ma pyo ra ba no page account sharing လုပ်လို့မရဘူးကျွန်တော် page မှာရှိတဲ့ follower viewer တွေ sharing လုပ်လို့ရလားဆိုရင်ကျွန်တော် page မှာရှိတဲ့ follower viewer အားလုံး sharing လုပ်လို့ရပါတယ်သူတို့ sharing လုပ်တဲ့ဆိုတော့အခြားနေရာအခြား location အခြား internet အခြား data တခုအခြား device တခုနဲ့ sharing လုပ်တဲ့အတွက်ကျွန်တော်ကိစ္စမရှိ sharing လုပ်လို့ရတယ်အဲ့ဒါလွတ်လပ်စွာ sharing လုပ်လို့ရတယ်အဓိကပြောချင်တာ ID တခုထည့်နေဒီ page မှာတင်ထားတဲ့ content မှန်တယ်များtag ဟာတည်းလဲ sharing လုပ်မယ်ဆိုရင် page quality အနည်းဖြစ်တယ်အဲကြောင့်မို့ကျွန်တော်တို့ Facebook team မှာ check လုပ်လို့ရှိရင်သူတို့တွေ့လာခဲ့တယ်ဆိုရင်ပထမ step နဲ့ reach တွေပါချပြီးတော့နောက်တစ်ခါ review လုပ်တဲ့အခါမှာ tag တွေ့တယ်ဆိုရင် page quality အနည်းလုပ်ပြီးဒီပုံစံအတိုင်းပေါ့နော် ဘာ strike မှမလာဘဲနဲ့ဒီမှာဆိုရင် repeatedly violation against ဆိုပြီးပြောမှာ page quality အနည်းလုပ်ပြီးဒီလိုမျိုးအနည်းဖြစ်တော့ခဲ့ပြီဆိုရင်ကျွန်တော် page မှာတင်တဲ့ content မှန်တယ်အခြားလူစီရောမရောက်ဘဲနဲ့ဒီ page မှာရှိတဲ့ follower တချို့အနေပါစီရောက်တဲ့ဆိုမှreach engagement ကြတာခဲ့ဒီဥစ္စာလည်းဘယ်လိုပြင်သွားရမလဲဆိုတော့ကျွန်တော်ပြောပြပေးမယ်နောက်တစ်ခုကျဒီဇေယျအောင်စေဝဲသမားတွေမဖြစ်မနေအခြား website မှာတင်တဲ့တက်ပေါ်နဲ့အခြား page မှာတင်တဲ့တက်ပေါ် download ဆွဲပြီး copy လုပ်ပြီးသူတို့ page မှာတင်ပြီးသွားတဲ့ဥစ္စာရှိတယ် and original content နဲ့ပတ်သက်ပြီးတင်လို့မရဘူးနော်တကယ်လို့အခြား page မှာတင်ထားတဲ့ content အခြားဒီ messenger group မှာတင်ထားတဲ့တက်ပေါ်ဘာညာ download ဆွဲပြီး page မှာတင်ချင်တယ်ဆိုလို့ရှိရင်အဲ့ဒီတက်ပေါ် download ဆွဲမှာအယောင်လေးနည်းနည်းပြောင်းမှာဘေးပေါ်လေးကိုပြီးမှတက်ပေါ်ပုံမှာကိုယ့်ရဲ့ page name ဒါမှမဟုတ်လို့ရှိရင်လည်းဒီဈေးနှုန်းလေးတွေရေးပြီးမှသွားမယ်ဆိုရင် 100% copyright လုပ်ခင်ပါတယ်တချို့ရှိရပါတော့ဒီ page admin တယောက်နဲ့ page နှစ်ခုသုံးခု manage လုပ်တယ်ဒီ page မှာလည်းအဲ့ဒီ department တင်နဲ့နောက်တဲ့ page 2မှာလည်းအဲ့ဒီ department တင်နဲ့ပြောမှဆိုရင် department တစ်ခုထဲကိုဒီ page မှာတင်နဲ့ home page မှာတင်နဲ့ page နှစ်ခုမှာ match လုပ်ပြီးတင်မယ်ဆိုရင် page quality အနည်းဖြစ်တဲ့အနည်းနဲ့ချက်ချင်းအနည်းမဖြစ်နေမှာနောက်ရက်ပေါင်း30နေ45နေတဲ့ page quality ဖြစ်အနည်းဖြစ်တဲ့အကြောင်း page မှာ match လုပ်ပြီးတင်လို့မရဆိုလို့အရာ page တစ်ခုမှာသုံးပြီးတဲ့ department ဆိုရင်နောက်တဲ့ page တစ်ခုမှာတော့ပြီးသုံးလို့မရဘူးနောက်တဲ့ page တစ်ခုမှာတော့ပြီးသုံးမယ်ဆိုရင်နောက်ထပ်တစ်ချိန်ပြန် edit လုပ်ပြီးတင်တော့ 100% copyright looking but okay ဒီ page မှာတစ်ချက်ကျွန်တော်တွားကြည့်လိုက်ရအောင်ဒီ page owner ကျွန်တော်လည်းစကားအသေးစိတ်ပြောထားတဲ့အတွက်ကြောင့်ဒီ page owner ဒီ and original နဲ့ပတ်သက်ပြီး copy content နဲ့ပတ်သက်ပြီး sharing နဲ့ပတ်သက်ပြီးအားလုံးဖြတ်ထားတဲ့အတွက်ကြောင့်ဒီ page မှာဘာ sharing မှလည်းမရှိဘူး sharing နဲ့ပတ်သက်ပြီးအားလုံးဖြတ်ထားတဲ့ and original content နဲ့ပတ်သက်ပြီးအားလုံးဖြတ်မှာသူကိုပိုင် genuine content original content ပဲတင်ထားတဲ့အတွက်ကြောင့်ဒီ page က appeal တင်မှု review တင်အစင်းဖြစ်တဲ့အတွက်ကြောင့်ဒီနေ့ဒီ video မှာ appeal တင်ပြီးဘယ်လိုစမ်းအောင်လုပ်ရမလဲဆိုတော့ process ကိုကျွန်တော်တစ်ခါလေးပြပြပေးမှာဖြစ်ပါတယ်။ရှောင်းရင်စားနဲ့ပတ်သက်ပြီးအားလုံးနားလည်သဘောပေါက်ပြီဆိုတော့ကျွန်တော်ဒီ appeal တင်မှုတင်ကျွန်တော် direct ကျွန်တော်ရေးပြမယ်။ဒီ page setting set up ကိုကျွန်တော်အားလုံးလုပ်ထားပြီးတဲ့အတွက်ကြောင့်မို့ကျွန်တော်တစ်ခါလေးဒီ appeal တင်မှု link လေးကိုဖွင့်ထားရှင်း link ထဲကျွန်တော် direct ရေးပြပါမယ်။ Okay, from step အနေနဲ့ဒီပုံစံလိုက်မယ်ဒီ link ကျတော့ကျွန်တော် page quality အကြောင်းအမျိုးအမြင်ဖြစ်လို့ဆိုရင်ဒီ link ကလည်းမဖြစ်မနေကျွန်တော်ဒီ link ကလည်းပို့ရတယ်နောက်ပြီးမှတယ်လေနောက်ထပ် step 2 step 3မှာအခြားသော link နဲ့ကျွန်တော်တော့ပြီးပို့ရပါ page မှာဖြစ်လာတဲ့ issue ကျွန်တော်ကြည့်မှာပေါ့နော် okay နည်းနည်းအောက်ဆင်းတော့မယ်နည်းနည်းအောက်ဆင်းတော့ပြီးကျွန်တော်ဒီမှာဆိုရင် appeal
နေ Facebook page affiliate from လို့ရှိဒါလေးကျွန်တော်တစ်ချက်နေပြီးတော့ရပါမယ်ပြီးလို့ရှိရင်ဒီ site အားလုံးဖတ်တော့ဒီမှာဆိုဒီ all your post ဘာညာဆိုပြီးရေးပြီးထားတာဒီဥစ္စာအားလုံးနားတဲ့သဘောပေါက်ဖတ်တော့ပါကျွန်တော်အခြားသော video မှာလည်း repeatedly ထက်ကတည်းကကျွန်တော်ပြောထားအောင်ဆိုရှိရပါမယ်အဲ့တော့ကျွန်တော်ဒီဥစ္စာတစ်ချက်နေသွားမယ် okay ဒီပုံစံအတိုင်းပေါ်လာပြီဆိုလို့ကျွန်တော်ဒီမှာ page နဲ့ဖြစ်တဲ့အတွက်ကြောင့် page ကိုကျွန်တော်တစ်ချက်ရေးပြီးတော့မယ်ပြီးလို့ရှိရင်ကျွန်တော်ဒီနေရာမှာ decoration စာသားလလပပရေးပြီးထည့်တော့မယ်အဲ့ဒီ decoration စာသားမှာစာလုံးအသေးအကြီး space ချတာ full stop ချတာအလို right ဖြစ်မှတ်ရတဲ့အတွက်ကြောင့်ကျွန်တော်စနစ်တကျမှန်ကန်ရေးထားပြီးသားရှိတယ်အဲ့ဒီရေးထားပြီးသားကျွန်တော်တစ်ချက် page လို့ကျွန်တော်ထည့်လိုက်ပါမယ် okay နည်းနည်းအောက်ဆင်းသွားပြီးမှကျွန်တော်ဒီမှာပါရေးထားပြီးအားလုံးရှိရတဲ့မှာကျွန်တော်နည်းနည်းလေး changes လေးတွေလုပ်ဆက်ရှိရပါတော့အဲ့တော့ကျွန်တော်ကဒီ page link ကို copy ပြုမယ်ပြီးလို့ရှိရင်ကျွန်တော်က page URL link ဆိုတဲ့နေရာမှာကျွန်တော်တစ်ချက်ထည့်လိုက်ပါမယ် okay ဒီမှာထည့်ပြီးသွားခဲ့ပြီဆိုလို့ရှိရင် space ချလိုက်မယ် best thing ကမျိုးမင်းစံကျွန်တော် account number ထည့်မယ်အားလုံး right ဖြစ်သွားခဲ့ပြီဆိုကျွန်တော်ဒီဥစ္စာကိုတစ်ချက် copy ပြုလိုက်ပါမယ်ပြီးလို့ရှိရင်အခုနဲ့တစ်ချက်သွားမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာတစ်ချက် page လုပ်ပြီးထည့်လိုက်ပါမယ်ဒါကြောင့်ကျွန်တော်ပြောမယ်ဒီ star သားကျွန်တော်တစ်ခုတစ်ခုထည့်ရချင်းကွာတယ်ဘာလို့ဆိုကျွန်တော်ဒီဖြစ်လာရတဲ့ issue ကျွန်တော်ကြည့်မထည့်ရတဲ့အတွက်ကြောင့်ပေါ့နော် okay ဒီမှာအားလုံး right ဖြစ်သွားခဲ့ပြီကျွန်တော်ဒီ stand ဆိုတော့ population Facebook team reviewed 100% ရောက်တော့ခဲ့ပါပြီ from successfully okay then တစ်ချက်နဲ့ကျွန်တော်ဒီနေ့ဆက်ဒီပုံစံအတိုင်းဖြစ်လာမယ်ဒီပုံစံအတိုင်းဖြစ်သွားခဲ့ပြီဆိုရင်နောက်တစ် step တစ်ခုရှိတယ်အဲ့ step တစ်ခုသွားပြီးဆိုရင်ကျွန်တော်တို့ပထမ step နေမယ်ပြီးလို့ရှိရင်ကျွန်တော်တို့ subject နေရာရေးမယ် decoration ရေးမယ်ပြီးလို့ရှိရင်ကျွန်တော်တို့ခြုံကိုဖန်ဆိုဥစ္စာရှိရပါတော့ကျွန်တော်ဒီ subject နေရာဘာထည့်ရမလဲဆိုလို့ရှိရင်ကျွန်တော်တစ်ချက်ဒီသွားပြီးမယ် page is at recipient and published ဆိုပြီးရေးထည့်ရတယ်ဒါမှမဟုတ် my page has been and my page is at recipient and published ဆိုပြီးရေးထည့်တော့ရတယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ decoration စာသားပြထားရေးထည့်ရမယ်အဲ့ decoration စာသားလည်းဒီဘက်မှာရေးထားစာသားနဲ့မတူဘဲနဲ့အခြားတိတန်းစာသားတစ်ခုရေးပြီးထည့်တော့ရမယ်အတွက်ကျွန်တော်ရေးထားပြီးသားရှိတာပေါ့နော်အဲ့ဒီဥစ္စာလည်းကျွန်တော်ဒီမှာပေါ့နော်အဲ့အတွက်ကျွန်တော်ဒီမှာဒီ page home ကိုကျွန်တော်တစ်ချက်ပြန်လာမယ်ပြီးလို့ရှိရင်ကျွန်တော် page URL link copy ပို့မယ်ဒီ change လေးတွေပေါ့နော်ဒါပထမ edit တယောက်အတွက်ပထမဥစ္စာကျွန်တော်လုပ်ပြထားပါနော် okay ဒီဥစ္စာပြီးပြီဆိုရင်ကျွန်တော်ဒီမှာ page name တစ်ချက်ထည့်အောင်ဒီနေရာကျတော့ copy ပို့မယ်တကယ်လို့လူကြီးမျိုးတို့ရဲ့ page မှာလည်းဒီပုံစံတိုင်းဖြစ်တယ်ဆိုလို့ရှိရင်ကျွန်တော်တို့ contact လုပ်ပြီးမှ service မြင်လို့ရပါနော်ကျွန်တော်အားလုံး service ဒီမှာလည်းလုပ်ပေးပါတယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုတဲ့တစ်ချက်ပေါ့နော်နာမည်လေးကျွန်တော်ထည့်ဖို့လိုအပ်ပါတယ်ကျွန်တော်ဒီ affiliate တင်မဲ့လူရဲ့နာမည် admin ရဲ့နာမည်ဖြစ်မှာပေါ့နော်ကျွန်တော်ဒီတခြားနာမည်ဖြစ်လို့မရပါဘူး okay ပြီးပြီဆိုရင်ကျွန်တော်ဒီဥစ္စာတခြားလေး copy ခုမယ်ဒီနေရာမှာလည်းစလုံးအသေးအကြီးတခြားလေးခွဲခြားပြီးရေးပြီးသွားပါနော်ပြီးလို့ရှိရင်ကျွန်တော်ဒီမှာ page လုပ်ပြီးထည့်မယ် okay ကျွန်တော် page လုပ်ပြီးထည့်လိုက်ပြီဆိုလို့ရှိရင်တော့နောက်ထပ်တစ်နေရာကျွန်တော်ဒီမှာပေါ့နော်ချုံကို file ဆိုရှိရဒီနေရာမှာကျွန်တော် screenshot တစ်ခုထည့်မယ်အဲ့ဒီ screenshot ကျတော့ကျွန်တော်ဒီ page quality အနည်းဖြစ်တဲ့နေရာကျွန်တော်ဆက်ထည့်လိုက်ပါမယ်ကျွန်တော် snap to နဲ့ဆွဲလိုက်ပါကျွန်တော် screenshot ဆွဲတဲ့အခါမှာကျွန်တော်ဒီ link အပါပါနော်ဒီ link အပါကျွန်တော်ဒီအပြည့်အထိကျွန်တော်ဆွဲပြီးထည့်ရပါမယ်ပြီးပြီဆိုလို့ရှိရင်ကျွန်တော်ဒီမှာဒီဥစ္စာကျွန်တော်အလွယ်တကူအနေနဲ့ TTA ဆိုပြီး save လုပ်လိုက်ပါမယ်ပြင်လာမယ် step TTA open okay ကျွန်တော်ပြီးတော့ခဲ့ပြီဆိုကျွန်တော် stand ဆိုတာ population Facebook team တဲ့ 100% ရောက်တော့ဆက်ပါပြီကျွန်တော်ဒီ page မှာဆိုနှစ်ကျင်ပို့လိုက်မယ်ဆိုရပြီပေါ့နော်ကျွန်တော်ဒီအားလုံး check out လုပ်တဲ့အချိန်မှာဒီ page owner လည်းဘာအမှားမှမလုပ်ဘဲနဲ့ပုံမှန်လေး step လိုက်နေတာတော့အတွက်ကြောင့်မဟုတ်ဘူးနော် okay အဲ့လိုကျွန်တော်ပို့လို့ပြီးတော့ခဲ့ပြီဆိုကျွန်တော်ဒီဥစ္စာ24နာရီ hour အခုချိန်မှာတော့ဒီနည်းနည်းကြာတယ်ပေါ့နော်ခါတိုင်းအဖြစ်24နာရီ48နာရီဒါမှမဟုတ်လည်း3ရက်အတွင်းသူတို့ response ပြန်လာတယ်ဒါပေမဲ့အခုချိန်တစ်ပတ်ကျော်လောက်မှကြာမှ response ပြန်လာအတွက်ကျွန်တော် Facebook team နဲ့ direct contact လုပ်မှဒီစကားပြောလို့ရတာပေါ့ကျွန်တော် page နဲ့ပတ်သက်ပြီးအားလုံး review affiliate ဘာညာတင်ပြီးသွားတဲ့အကြောင်းနဲ့ပတ်သက်ကျွန်တော်ဒီ guest star နဲ့ပတ်သက်ပြီးပေါ့နော်နေပြီးသွားရင် Facebook team နဲ့ like ချက်ထည့်လို့ရတယ်ကျွန်တော် page နဲ့ပတ်သက်ပြီးအားလုံးဒီ and original content နဲ့ပတ်သက်အားလုံးဖြတ်ပြီးမှကျွန်တော် review ဘာညာတင်ပြီးတော့ပဲတစ်ချက်လောက် review လုပ်ပေးပါဆိုလို့ရှိရင်သူတို့ဘက်ကလည်းအဲ့ဒါ review တင်တဲ့စာတစ်ဆင့်ပြန်အထက်ကိုပြန်တင်ပြီးလို့ရှိရင်ကျွန်တော် page ကအချိန်တိုတွင်းမှာချက်ချင်းပြန် publish ဖြစ်ပြီးလာမယ် publish ဖြစ်ပြီးလာခဲ့လို့ရှိရင်တော့ကျွန်တော် page အမှားမလုပ်မနဲ့ရှင်းစပြီးကိုပိုင် content generate content တွေတကယ်လို့ကိုပိုင် content မတင်နိုင်အခြား page အခြား website အခြား dine တင်ဟာဓာတ်ပုံတွေကိုတင်ချင်တယ်ဆိုရင်တော့ပဲ download ဆွဲလာပြီးမှကျွန်တော်ဒီဖုန်းနဲ့ဖြစ်စေ laptop နဲ့ဖြစ်စေကျွန်တော်ဖုန်းဆိုလို့ Android Apple အားလုံးဒီ
the application editing load application အများကြီးအဲ့ application download ဆက်မှာအကြောင်းလေးနည်းနည်းပြောင်းမှာဘေးပေါ်လေးပို့ပြီးမှ page name hour ကျွန်တော်ဒီတင်လိုက်တဲ့ dev ပုံရဲ့ဈေးနှုန်းလေးတွေဒါမှမဟုတ်တခြားသောစာလေးတွေတခုရေးပြီးမှထင်းထင်းရှားရှားရေးမတင်တော့မှဆိုရင် 100% copy looking ပါတယ်အဲ့လိုဆိုလို့ရှိရင်ကျွန်တော် page လဲ grow ဖြစ်မယ်ဈေးအောင်ဈေးဝယ်အရင်ကထပ်စံတစ်ဖြည်းဖြည်းများလာအခုလူတွေတော်တော်များများသူတို့ page ပထမတော့ grow ဖြစ်ပြီးမှ group ဖြစ်ပြီးမှဘာလို့ဖြစ်သွားလဲဆို page quality အနည်းဖြစ်တဲ့ဘာညာဖြစ်တဲ့ sharing load အမှားဖြစ်တဲ့ပထမတစ်လနှစ်လတော့ sharing load အတွက်ကျွန်တော်ရောင်းအားကောင်းပြီမဲ့ reach engagement တက်ပြီမဲ့ Facebook တင်မဲ့ check up လုပ်လာတဲ့အခါမှာ issue လေးတွေတွေ့တဲ့အခါမှာဆိုလို့ရှိရင်သူရဲ့ page တစ်ဖြည်းဖြည်းပြန် reach တွေပဲကြာပြီးဇေယောင်းစီပဲကြာတော့သူတို့ပြန်စဉ်းစားတယ်ငါ page ဘာလို့ဇေယောင်းမရသူများ page ရောင်းရပြီးမှအဲ့ချိန်မှာ လောဘစိတ်တက်မှာပြန်နောက်ထပ်ပြန် sharing အရင်လောက်တဲ့အဲ့ချိန်မှာသူက Facebook တင်မဲ့နဲ့အားလုံးပိတ်ချလိုက်တဲ့အချိန်မှာလုံးဝဈေးမရောတော့ဘူးဆိုသူတို့အဲ့ချိန်မှာစဉ်းစားဘာကြောင့်လဲဘလို့ကြောင့်လဲပေါ့အဲ့ချိန်မှာကျွန်တော်စီစားလာခင်မှာကျွန်တော်ရှင်းပြနားလဲရင်သူတို့သဘောပေါက်တယ်မနော်တချို့ကြတော့လေသဘောမပေါက်နဲ့ repeatedly ပြန်နောက်ထပ်ပြန်မှ sharing ဘာညာလုပ်တဲ့အမားတွေလုပ်ကြတာပေါ့နော် okay ဒီနေ့ဒီပြန်ဒီလောက်ပဲအားလုံးကျွန်တော်ကျေးဇူးတင်ပါဒီဥစ္စာပြန် publish ဖြစ်လာခဲ့ပြီးကျွန်တော် channel မှာပြန်မှ second shot လေးနဲ့ live proof လုပ်ပြီးကျွန်တော်တင်ပေးမယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်